ဒီကနေ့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 
hội nguyên nhân để đại diện hàng bảo này cầm nhé. ဒီမှာတော့ဒီနေ့ပွဲတော်လာပြီးတော့ကြီးမြင့်အားပေးတဲ့ဒီအားလုံးကိုသိစေတဲ့ကြားကြားပြောချင်ပါတယ်။ခုဒီတော့ဒါတော့ဒီပြပွဲတော်ကိုကြီးမြင့်နေဆရာမှာကျမတို့ရဲ့အမှုပညာတွေကိုအားပေးတာ၊ဒီကြားကိုအားပေးတာ၊ဒီကြားပွဲတော်ဟာနေပြီးတော့ထောက်ပံ့မဲ့ပညာရေးကိုအားပေးတာ။ပညာရေးကိုအားပေးတယ်ဆိုတာကကျမတို့နိုင်ငံရဲ့အနာဂတ်ကိုအားပေးတာဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီလိုလာရောက်ပြီး
လက်ညီတက်ညီနဲ့လုပ်မယ်ဆိုလို့ရှိလို့ရှင်ကျမတို့နိုင်ငံဟာအင်မတန်မှတိုးတက်နိုင်တဲ့အင်မတန်မှသာယာတဲ့နိုင်ငံကိုဖြစ်သွားနိုင်ပါလိမ့်မယ်။ကျမတို့လူနိုင်ငံရဲ့သမားတွေအားလည်းဝိုင်းပြီးတော့လုပ်ရမယ်။ဒီနိုင်ငံမှာရှိတဲ့အသွာအသီးအားလုံးလုပ်ရမှာဖြစ်ပါလား။ကျမတို့ညီမျိုးမှာဒီတိုင်းပြည်ဟာခိုင်မာမှာညီမျိုးမှုရှိမှခိုင်မာမှုရှိမှကျမတို့တိုးတက်နိုင်တယ်တို့တဲ့မှုရှိမှာပဲကျမတို့ရဲ့ပြည်သူပြည်သားတွေမှာသာသာယာယာအေးအေးချမ်းချမ်းနေနေမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျမတို့အခုဒီပညာရေးအတွက်ရောင်းပုံဝေကိုအထူးသဖြင့်ဒီနယ်တွေမှာတိုင်းသားတွေဒေသတွေမှာသုံးဖို့ရည်ရွယ်ချက်ရှိပါတယ်။ဒါမှကျမတို့ပြည်တော်စုစိတ်ကနေလုပ်ထားပါကျမတို့နိုင်ငံမှာတိုင်းသားလူမျိုးစုံနဲ့ဖွဲ့ထားတဲ့နိုင်ငံဖြစ်လို့တိုင်းသားများအားလုံးဒန်းဒီဒန်းတူညီတူတို့တဲ့နိုင်ငံမှာဒီနိုင်ငံမှာတကယ့်ကိုသာယာပြီးတော့ပြင်းရတဲ့နိုင်ငံဖြစ်နိုင်ပါပါ။ဒါကြောင့်ကျမတို့အခုလာတဲ့ပြည်သားအားလုံးဟာကျမတို့နိုင်ငံမှာအေးချမ်းဖို့အတွက်ပြည်သူ့စစ်မှန်မြအားလုံးလုံးဝငြိမ်းသွားပြီးတော့ဘယ်တော့မှပြန်ပြီးတော့မဖြစ်ဖို့အတွက်ဝိုင်းပြီးတော့ဆူတောင်းမြင်မှုမကကိုတတ်နိုင်တဲ့ဘက်ကဝိုင်းပြီးတော့လုပ်ပေးကြပါအားလုံးကျမမိတ္တရက်ခံကြပါ50ကျော်ပြီဒါပမာအဦးဆုံးဒီလိုဂီတာပွဲတော်တစ်ခုကိုရောက်ခဲ့တာဖြစ်ပါတယ်။အနှစ်50ကျော်ပြီးတော့စောင့်ခဲ့ရတယ်စောင့်အောင်ကြိုးစားပါတယ်။ကြံကြပါပြောချင်တာဟာတချို့အရာတွေဟာဘယ်လောက်ကြာကြာပဲစောင့်ဟာစောင့်ဟာစောင့်ရကြုံတော့ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဒီပွဲတော်မှာအမှုပညာအင်အားနှလုံးသားအင်အားနဲ့ဖြော်ပြခဲ့ပေးခဲ့တဲ့ကျွန်တော်တို့ရဲ့အမှုပညာရှင်တွေကိုအားလုံးကိုအင်မတန်မှကျေးဇူးတင်လို့လာပြီးတော့အားပေးတဲ့ပရိသတ်ကိုလည်းအများကြီးကျေးဇူးတင်ပါတယ်အင်မတန်မှကြည်ညိုစရာကောင်းတဲ့ညနေတစ်ခုဖြစ်ခဲ့ပါတယ်ကျင်းနူးဆရာအကောင်းဆုံးကိစ္စအရောဘာလဲဆိုတော့အခုဒီအချိန်မှာကျမပြန်သွားပြီမယ်။ကြံတဲ့ပရိသတ်ကတက်တက်ကြွကြွပျော်ပျော်ရွှင်ရွှင်နဲ့ရှိနေအောင်မယ်ဆိုတဲ့အသည့်ဟာတော့ကျင်းနူးဆရာအကောင်းဆုံးဖြစ်ပါတယ်။ဒီလိုပဲကျမတို့ဟာဘယ်လောက်ပဲကြာကြာဒီနေ့မှစအနှစ်တရာတိုင်းဘယ်လိုအချိန်ဒီမှာပဲဖြစ်ဖြစ်ကျမတို့ရဲ့နိုင်ငံကြီးဟာချမ်းချမ်းသာသာရှိနေမယ်ဆိုတဲ့အသည့်တွေနဲ့ဒီဝယုံကြည်နိုင်မဲ့နေ့တစ်နေ့ကိုရောက်ပါစေလို့ကျွန်မဆုတောင်းရင်းနဲ့အားလုံးကိုကျေးဇူးတင်ဆောင်နှုတ်ဆက်တော့ပါတယ်ကျေးဇူးပါကျေးဇူးများပါတယ်